ခေါင်းကြီးတယောက်စက်ယုံကထွက်ပြီးအပြင်မှာကိုပိုင်လို့ဖို့စဉ်းစားတဲ့ဗျက်အဲမာကိုပိုင်လို့ဆိုတော့သူနဲ့အဆင်ပြေတာစဉ်းစားတာပေါ့ဗျာဖာခေါင်းလို့ပြီးစီးပွားရှာရင်အောင်မြင်မယ်လို့သူ့ကိုသူယုံကြည်တာပေါ့ဗျာဒီလိုနဲ့ခေါင်းကြီးကဟာရန်ကြီးကိုအောင်မြင်စွာဖွင့်လှစ်နိုင်ခဲ့တယ်ဒီလိုနဲ့ခေါင်းကြီးကဟာရန်ကိုဦးစီးပြီးအုပ်ချုပ်ရတဲ့ဖာရန်ဦးစီးချုပ်ဖြစ်လာတာပေါ့ဗျာခေါင်းကြီးကသူ့ရဲ့ဖာရန်ကိုအုပ်ချုပ်ရတာသူတယောက်တည်းအဆင်မပြေတာကြောင့်လက်ထောက်ဖာကောင်းတယောက်ကိုသူနဲ့အရင်ကတောက်ဖော်တောက်ဖက်လောင်ကြီးကိုလက်ထောက်ဖာကောင်းဖြစ်တာဝန်တွေခွဲဝေပေးတာပေါ့ဒီလိုနဲ့ပဲဖာခေါင်းဦးစီးချုပ်ခေါင်းကြီးနဲ့သူရဲ့လက်ထောက်ဖာကောင်းလောင်ကြီးတို့စ조사အားထုတ်မှုကြောင့်နိုင်ငံနယ်မှာဖာရန်တွေဖွင့်လှစ်နိုင်ခဲ့တယ်လုပ်ငန်းတွေအောင်မြင်နေတဲ့ခေါင်းကြီးကသူ့လုပ်ငန်းတွေအောင်မြင်ပြီးနိုင်ငံတော်ကပေးအပ်တဲ့သူတို့မဟာလက်ခွန်ကျွတ်ဆိုတဲ့စုကိုပါရရှိပါတဲ့လောင်ကြီးနဲ့ခေါင်းကြီးနဲ့လောင်ကြီးဟာနိုင်ငံလူငယ်တွေအားကြအတူယူရတဲ့လူငယ်လုပ်ငန်းရှင်တွေဖြစ်တော့သူရဲ့အတူယူပွဲစ조사မှုများကိုလဲလူငယ်တွေကိုလက်ဆင့်ကမ်းဖာစကားများပြောကြားလေးရှိတယ်သူတို့မှဟာလက်ခွန်ကျွတ်ဘွဲတဲ့စိတ်တော်ရခေါင်းကြီးဟာနိုင်ငံနဲ့မှာသူရဲ့အောင်မြင်ရေးဖာစကားဟောပြောပွဲများပြုလုပ်သည့်အထီအောင်မြင်နေတဲ့သူငယ်ချင်းတို့ရေ